ါရှင်မြမယုံမြင့်တန်ကြားရဲ့အပတ်စဉ်စီးပွားရေးသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်စီးရဲမွေးတည်မှုလျှော့ချရေးနဲ့ကောင်းမွန်တဲ့စီးပွားရေးတွေဖြစ်ပေါ်လာဖို့မြမနိုင်ငံအစိုးရကဘာတွေလုပ်ပေးဖို့လိုအပ်နေပါသလဲ2015ခုနှစ်ကိုရောက်ပြီဆိုရင်မြမနိုင်ငံကအိမ်ချမ်းမြေဈေးကွက်အခြေအနေကအပြောင်းအလဲတွေဖြစ်လာအောင်မလားဆိုတာကိုလည်းနားထောင်ရမှာပါမြမနိုင်ငံကငရှိဈေးကွက်အခြေအနေကိုလည်းတထိုင်နဲ့ကြည့်ရမှာဖြစ်ပါတယ်အဲဒီနောက်မှာတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုနားထောင်နိုင်ဖို့ကိုလည်းပြောပြပေးသွားအောင်မှာဖြစ်ပါတယ်ရှင်မြမနိုင်ငံစီးရဲမှုလျှော့ချရေးနဲ့ရေရှည်ခိုင်မာတဲ့စီးပွားရေးဖွံ့ဖြိုးရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးအစိုးရကဘာတွေကိုဖော်ဆောင်ပေးသင့်တယ်ဆိုတာနဲ့ပတ်သက်ပြီးစီးပွားရေးနယ်ပယ်တွေကလုပ်ငန်းရှင်အချို့ရဲ့အတန်ကိုကိုအောင်သူရကစူးစီးတင်ပြထားတာကိုနားထောင်ကြည့်ရမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်းကတဘာဝတည်ရန်စားတာအရင်းမြစ်အပေါ်မှာပဲမူတည်နေတာဖြစ်ပါတယ်ဒါကိုပဲရေရှည်မိကုန်နေမယ်ဆိုရင်တော့မြန်မာနိုင်ငံအတွက်အကောင်းမွန်တဲ့စီးပွားရေးဝန်းကျင်ကိုဖန်တီးပေးနိုင်ဖို့နဲ့စင်းရဲမှုရော့ကျသွားအောင်လှုပ်ဆောင်နိုင်ဖို့ဖြစ်လာမှာမဟုတ်ဘူးဆိုတာကိုလေလာသုံးသပ်သူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကပြောဆိုနေကြပါတယ်။အခုအစိုးရတတိယလုံကဖော်ဆောင်နေတဲ့စင်းရဲမှုရော့ကျရေးလုပ်ငန်းရှင်တွေနဲ့ကျေးလက်ဒေသဖွံ့ဖြိုးရေးလုပ်ငန်းရှင်တွေမှာအစိုးရကဘာတွေလုပ်ပေးသင့်တယ်လဲဆိုတာနဲ့ပတ်သက်ပြီးစီးပွားရေးလုပ်ငန်းရှင်ဦးနှင်းဦးပြောထားတာကတကယ်လို့သာကျေးလက်ဒေသဖွံ့ဖြိုးရေးနဲ့စင်းရဲနွမ်းမှုအမှန်တကယ်ရော့ကျခြင်းနဲ့ဆိုလို့ရှိရင် production chain လို့ခေါ်တဲ့ value chain မှာပါတဲ့ဟာအလုံးကိုအောက်ခြေရနေပြီးတော့နောက်ဆုံးမှ market asset ကြီးအားလုံးတပြိုင်တည်းသူကမြင့်ပေးရမယ်။ဒါမှဟိုကထွက်တဲ့ပုံညာကြေးတဲ့ဒေသမှာတိုးထုတ်လာတဲ့တိုးပြီးတော့စိုက်ပျိုးနိုင်တဲ့ပစ္စည်းတွေတိုးပြီးတော့မွေးမြူနိုင်တဲ့ပစ္စည်းတွေအားလုံးကိုကျွန်တော်အသေးစားလာစားစိုက်ရုံနဲ့ရနေပြီး value added တွေလုပ်မယ်။ပြီးလို့ရှိရင်ကျွန်တော်တို့ export ဘက်ကိုသွားလို့ရှိရင် export drive ဖြစ်သွားပြီးတဲ့အခါကျတော့တစ်ခုလုံး chain တစ်ခုလုံးဒါအောင်မြင်မှုကိုရရှိနိုင်ပါတယ်။ခုလက်ရှိအခြေအနေတွေအရကြေးလက်ဒေသနဲ့လမ်းမဆက်သွယ်ရေးခက်ခဲတဲ့ဒေသတွေမှာရှိတဲ့လေယာစိုက်ပျိုးရေးလုပ်ငန်း၊မွေးမြူရေးလုပ်ငန်းတွေမှာဆိုရင်လည်းအမျက်စွန်းရရှိဖို့စိန်ခေါ်မှုတွေရှိနေပါတယ်။တို့ရထုတ်ကုန်ကိုရောင်းဖို့ဆိုတဲ့ဈေးကွက်ကလည်းတော်တော်ရှားတယ်ကျွန်တော်စီပါ။တော့လာရောင်းရင်ဒီဟာခါလောက်ပဲပြီးသွားတော့တာ။ဒီပြည်မပြည့်စုံမှုဆိုတာမရှိတော့ပဲ။ရှိတယ်ဆိုရင်လည်းထုတ်လုပ်မှုဈေးကိုဟောပါလေ။ကာပြီးတော့အမျက်ရအဖို့အခြေအနေဆိုတာလေ။ပွဲစားတွေလက်ထက်မှာဆုံးတော့တာများတယ်။ဒီရင်းကြီးကမြန်မြပေးလေပို့ပြီးတော့ထုတ်လုပ်နိုင်တယ်လို့လည်းကျွန်တော်တို့ကယူဆလို့မရပါဘူး။အဖြစ်လို့လဲဆိုတော့ရာဇီဝတ္ထုတို့နောက်ပြီးတော့မှတပြင်းဤပညာပိုင်းဆိုင်ရာတို့နောက်တစ်ခုကအသေးစားအလက်စားစီးပွားရေးလုပ်ငန်းတွေကိုမြှင့်တင်ပေးနိုင်ဖို့လည်းတကယ်ကိုအရေးကြီးနေပါတယ်။လက်ရှိအချိန်ကိုကြည့်မယ်ဆိုရင်ဒီစီးပွားရေးလုပ်ငန်းတွေအားလုံးလုံလုံမှထုတ်လုပ်မှုကုန်ကျစရိတ်မြန်မာနေချင်းအစိုးရရဲ့ပံ့ပိုးကူညီမှုအားနည်းနေခြင်းနဲ့ဈေးကွက်မရရှိခြင်းစတဲ့အခက်အခဲတွေပြဿနာတွေနဲ့ရင်ဆိုင်နေရပါတယ်။ရေရှည်အတွက်တော့ပြိုလဲပျက်စီးသွားနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တဦးဖြစ်သူဒေါက်တာစိုးထွန်းကသုံးသပ်ပြထားပါတယ်။ဒီ SME တွေကိုအားပေးဖို့ကတော့တိုင်းပြည်တွေလိုအပ်တယ်လေ။ဒါပေမဲ့လက်ရှိနေထားမှာတော့ကျွန်တော်တို့အနေနဲ့အားပေးရဲဆိုတော့ဒီ commitment တော့ရှိပါဘူးလက်တွေ့အကောင့်တွေပို့တဲ့နေရာမှာအားလည်းရရှိပါတယ်။ဒီ SME လုပ်ငန်းတွေကချီးမွေ့ရရှိဖို့အရေးပေါ့နော်။ကျန်တဲ့ခုနလိုအပ်တဲ့ဒီဒီယာသုံးချခွေမို့တော့ဒါတွေလည်းခက်ခဲရှိပါတယ်။တစ်ဘက်ကဈေးကွက်ရရှိဖို့အတွက်လည်းခက်ခဲဖြစ်ပါမယ်။တစ်ဘက်ကအစိုးရရဲ့ subsidize လုပ်ပေးတာပေါ့နော်။အထူးခွင့်ရင်းပေးတဲ့ဟာမျိုးလည်းအားလည်းရရှိရဲ။တော့ tax နဲ့ပတ်သက်တဲ့ဟာလည်းကျွန်တော်တို့အစိုးရအနေနဲ့ပံ့ပိုးမှုအားနေတယ်ပေါ့နော်။ဒါတွေအားလုံးကိုဒီပိုင်းနဲ့ဆောင်ရွက်မှာ SME တွေရရှိရည်တည်မှာဖြစ်တယ်။နောက်ဝင်တော့ကျွန်တော်တို့တပြေးပြေးနဲ့ SME တွေပပျောက်သွားဖို့ကျွန်တော်မြင်ပါတယ်။အဲ့တော့ကျေးတဲ့ဒေသကိုသွားပြီးတော့ဖွင့်ပြောင်းအောင်လုပ်ပေးတဲ့အခါမှာထွက်ရှိလာတဲ့ကုန်ကျန်းတွေအဲ့ဒါစိုက်ပျိုးရေးကုညာမဲဖြစ်ဖြစ်မွေးမြူရေးကုညာမဲဖြစ်ဖြစ်ဒါတွေအားလုံးကိုအလတ်စားဖြစ်တဲ့အသေးစားဖြစ်တဲ့စက်ရုံအလုပ်ရုံတွေကမလုပ်လို့ရှိရင် value added မဖြစ်နိုင်ဘူး value added မဖြစ်နိုင်တဲ့များဘလောက်ပဲတိုးထုတ်အဲ့ဒီဟာတွေကပိုရှံပြီးတော့လွတ်ပြရမှာပဲအဲ့ဒီမတော်မှာပဲနော်ဒေသအကျိတဲ့ဒေသမှာပဲသူကအဟောဒီကံဖြစ်သွားမှာဒါတွေတာရကရှိပြီသားသူကလည်းဖြစ်နေတုံးပဲနိုင်ငံရဲ့ပင်မစီးပွားရေးလုပ်ငန်းဖြစ်တဲ့လေယာစိုက်ပျိုးရေးကဏ္ဍမှာလည်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်ရောက်ဖို့လိုအပ်နေတယ်လို့ပြောဆိုတာတွေလည်းရှိနေပါတယ်စွန်စားလုပ်ကံရမယ့်လုပ်ငန်းဖြစ်နေတာကြောင့်လဲအစိုးရကဒီလုပ်ငန်းတွေအပေါ်မှာအာမခံပေးတဲ့စနစ်တွေရာသီဥတုကြောင့်ပျက်စီးဆုံးရှုံးတာတွေဖြစ်လာရင်လဲအစိုးရရဲ့ပြန်လည်ထောက်ပံ့ပေးတဲ့အစီအစဉ်တွေနဲ့ဘန်နာရေးအထောက်ပံ့တွေလုပ်ပေးတင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေနဲ့ကျွမ်းကျင်သူတွေကထောက်ပြထားပါသေးတယ်ခင်ဗျာ